ခုဖော်ပြထားသောအမေရိကန်နိုင်ငံရဲ့အင်အားကြီးမားမှုတွေအကုန်လုံးမှန်နေတယ်ပဲဆိုပါတော့အမေရိကန်ပြည်ထောင်စုနိုင်ငံနဲ့ပတ်သက်ပြီးတော့မှနောက်ဆုံးသောအချိန်ကာလမှာဖြစ်ပျက်မဲ့အခြေအနေကျန်းစာချက်မှဖော်ပြထားတာရှိပါသလားအမေကြီးထဲကထွက်လာသောသားရဲ့အကြောင်းကိုကျမတို့ဗျာဒိတ်ကျမ်းမှာတွေ့ရှိရပါတယ်ဗျာဒိတ်ကျမ်းမှာနိုင်ငံနဲ့နိုင်ငံကိုကိုစားပြုတဲ့သားရဲ့ပုံရိပ်ကိုအသုံးပြုထားတာကိုတွေ့ရမှာဖြစ်ပါတယ်ဒီသားရဲ့နှကောင်ကနောက်ဆုံးသောကာလမှာလူတွေကိုစိတ်လှုပ်ရှားစေမဲ့ရာလူတွေရဲ့စိတ်ဝင်စားမှုကိုညှက်တက်စေသောဤကဘာပေါ်မှာဩဇာအာဏာလွန်မိုးနေသောဤသားရဲ့နှကောင်ရဲ့တက်လာခြင်းပဲဖြစ်ပါတယ်ပြရိတ်ကြံခန်းကြီး73ငယ်1မှာသားရဲ့အမှတ်အသားတွေတော်တော်များများကျမတို့လေ့လာခဲ့ပါတယ်ပြရိတ်ကြံခန်း73ငယ်1မှာပထမသားရဲ့ကပင်လယ်ထဲကတက်လာတယ်လို့ဖော်ပြထားပါတယ်အဲ့ဒီပင်လယ်ထဲကတက်လာသောပထမသားရဲ့ကဟိပစီဒီဘရင်ရဲ့အသင်းတော်ဖြစ်တဲ့အကြောင်းကိုကျင်းစာထဲကနေပြီးတော့မှထပ်ခါတလဲလဲတွေ့ရပါတယ်စင်စာတက်မှာဖော်ပြထားသောဤပထမသားရဲ့ကဖေပစီဟူသောဤဘရင်ဂျီအသင်းတော်ကပါသာရဲ့အာနာကိုလွန်မိုးသောအသင်းတော်တစ်ခုဖြစ်ပါတယ်ဖေပစီရဲ့ရည်ရွယ်ချက်ကဖျားတပါတင်းနဲ့သာသက်ဆိုင်သောဝုပြုကိုကွယ်ခြင်းကိုအလုံးမပင်တောင်းတသောအာနာတစ်ခုပဲဖြစ်ပါတယ်